သောမွေးနေ့ပေါ့နော်ဟမ်မွေးနေ့ကိုတန်ဃာတော်တွေဆောဆက်ကလှူဒါန်းတာဘာရည်ရွယ်ချက်ရှိတော့လို့မေးလို့ရှိငါတို့ဟိုဩကာသကတော်ကျိုးမှာပါတဲ့ဟာလေးကိုဖြေရမှာပေါ့အသက်ရှိစွာအနာမယေဟုတ်လားရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းငါနော်အဲ့ဒါလေးကဆုံးလှူရခြင်းရဲ့ရည်ရွယ်ချက်ကိုပြောတာဗျာနော်နေဒီကနေ့တန်ဃာတော်တွေပြင်ပြီးတော့ဆုံးကတ်တယ်မို့လားမွေးနေ့ကိုလေဘာရည်ရွယ်ချက်နဲ့ဆုံးကတ်တာတုံးလို့မေးရင်အဲ့ဒါလေးအဖြေပဲအသက်ရှိစွာအနာမယေရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းငါကပါသည်ဘောနောက်ကထက်လာကြည်ရနော်နော်ဘာကြောင့်ကတ်တာတော့ဆိုအဲ့ဒါကြောင့်အဲ့ဒါလေးကြောင့်ကတ်တာပေါ့နော်အဲ့ဒါမှာအသက်ရှိစွာဆိုတဲ့ပထမပိုက်လေးကြည့်ရအောင်နော်အသက်ရှိဖို့အတွက်ပေါ့မိမိခုရရှိထားတဲ့အသက်ကလေးရှေ့ဆက်ပြီးတော့ရှိဖို့အတွက်ဆုံးလှူတာအဲ့ဒါရည်ရွယ်ချက်နံပါတ်1ရည်ရွယ်ချက်နော်ညတော်ဘုရားကဟောထားတာရှိတယ်လေစားစရာတောက်စရာလှူလို့ရှိရင်တဲ့အသက်ကိုရှည်စေတတ်တယ်နော်မြတ်စွာဘုရားရဲ့ဟောပုံလေးကိုနည်းနည်းလေးနဲ့ကပြန်ကြည့်ကြအောင်လို့မြတ်စွာဘုရားကဘာလို့စားစရာတောက်စရာလှူတာကိုအသက်ရှိသေးတတ်တယ်လို့ဟောတာတော့ဆိုလို့ရှိရင်တဲ့အဲ့ဒီလှူတဲ့ပစ္စည်းကိုအသက်ကိုရှည်စေတတ်တဲ့ပစ္စည်းမို့လို့တဲ့နည်းလှူတဲ့ပစ္စည်းကစွန့်နေလေအင်းနေနော်စားစရာပေါ့နော်အဲ့ဒီစားစရာပစ္စည်းကိုအသက်ကိုရှည်စေတတ်တယ်တဲ့တတော်ဝါရဲ့အသက်ကိုလေအခုတန်ဃာတော်တွေကိုဆုံးကလိုက်တယ်တန်ဃာတော်တွေနဲ့ကတ်တဲ့ဆုံးဖုံးပေးပြီဖုံးပေးလိုက်လို့ရှိရင်အဲ့ဒီဆုံးကနေပြီးတော့ခန္ဓာကိုယ်အတွင်းမှာအာဟာရဓာတ်နဲ့ထောက်ပံ့ပေးလိုက်မယ်ထောက်ပံ့ပေးလိုက်တဲ့တော့ငါတို့ရရှိထားတဲ့အသက်ရှေ့ဆက်ပြီးတော့ရှည်သွားနိုင်တယ်ဟုတ်တယ်လားနော်အဲ့ဒီမှာလည်းပဲဒါဘဝတုဒ္ဒါပေါ့နော်ဒါကိုတို့ပုံကြီးတယ်လည်းနည်းနည်းလေးအယူစားလေးလွှဲနေတာလေးပြောမလို့အာဟာရဆိုလို့ရှိရင်ငါတို့အများသိနေကြကအာဟာရဆိုရင်စားစရာကိုအာဟာရခေါ်နော်အာဟာရဒါနလို့ရမသုံးနဲ့နော်စားစရာတောက်စရာကြွေးတာအာဟာရဆိုတဲ့ပါဠိစကားလုံးကမဟုတ်ဘူးဗျအာဟာရကအကြောင်းတရားတဲ့ထောက်ပံ့တတ်တဲ့အကြောင်းတရားကိုအာဟာရလို့ခေါ်တာနော်သူမူရင်းခေါ်တာကအာဟာရကဒါကြောင့်မို့လို့ပါဠိအာဟာရကိုအင်္ဂလိပ်လိုဘာသာပြန်လို့ရှိရင်စားစရာလို့သွားပြန်လို့ရှိရင်လွယ်တတ်တယ်နော်စားစရာမပြန်ရဘူးနော်အာဟာရခန္ဓာကိုယ်ကိုထောက်ပံ့ပေးတဲ့ပစ္စည်းကိုခေါ်တာဗျာเนาะငါတို့ရုပ်လေးတွေလေငါတို့ခန္ဓာကိုယ်ထဲမှာရှိတဲ့ရုပ်ကလေးတွေကအဲ့ဒီအာဟာရဓာတ်ကထောက်ပံ့ပေးတာပေါ့เนาะအာဟာရဓာတ်ကထောက်ပံ့ပေးတော့အခုများသောအားဖြင့်တော့သုံးနေကြတာတော့ကယ်လိုရီဆိုတာလည်းသုံးတယ်เนาะဗီတာမင်ဆိုတာလည်းသုံးတယ်ပေါ့เนาะအဲ့ဒီဓာတ်တွေဗျာအာဟာရဓာတ်ဟောတာကအဲ့ဒီဓာတ်ပစ္စည်းတွေကိုဟောတာစားတရားကိုမဟုတ်ဘူးစားတရားထဲမှာပါတဲ့ဓာတ်ပစ္စည်းအခန္ဓာကိုယ်ကိုထောက်ပံ့တဲ့ပစ္စည်းပေါ့အဲ့ဒီပစ္စည်းကိုအာဟာရဆိုတဲ့ပုဂ္ဂိုလ်ကဟောတာအဲ့ဒါကြောင့်မို့လို့အဲ့ဒီပစ္စည်းကထောက်ပံ့လိုက်တဲ့အတွက်ငါတို့ခန္ဓာကိုယ်မှာရှိတဲ့ရုပ်တရားလေးဟာရှေ့ဆက်ပြီးတော့အားရှိပြီးတော့အစင်မပြတ်အောင်ဆက်ပြီးတော့ဖြစ်နေအောင်သူကထောက်ပံ့ပေးတာရုပ်ကလေးတွေကဖြစ်ပြီးလို့ရှိရင်ချုပ်သွားတာချုပ်သွားလို့ရှိရင်အဲ့ဒီချုပ်တဲ့နေရာမှာအသစ်ပြန်ဖြစ်ရတယ်အဲ့ဒီအသစ်ပြန်ဖြစ်တာကိုဆက်တယ်လို့ခေါ်တယ်။အဟောင်းချုပ်သွားပြီးတော့အသစ်ပြန်မဖြစ်ရင်ပြတ်သွားတယ်လို့ခေါ်တယ်။ပြတ်ရင်သတ္တဝါကသေတတ်တယ်။အဲ့ဒါကြောင့်မို့လို့အဲ့ဒီလိုအစင်လေးမပြတ်အောင်နည်းလှူလိုက်တဲ့စားတရားထဲမှာပါတဲ့အဲ့ဒီအာဟာရဓာတ်ကထောက်လာထောက်လိုက်တဲ့အတွက်ရုပ်ကလေးတွေအသစ်ထပ်ပြီးတော့ဖြစ်သွား။အဲ့ဒီရုပ်ကလေးတွေအဟောင်းချုပ်သွားတဲ့နေရာမှာအသစ်ကလေးတွေထပ်ဖြစ်တာကိုဝင်လျင်အသစ်ဆက်ပြီးတော့ရှင်တယ်လို့ခေါ်တယ်။အဲ့ဒါကိုအသက်ရှိစေတတ်တယ်အဲ့ဒီလိုနဲ့လှူလိုက်တဲ့ပစ္စည်းကငါတို့ခန္ဓာကိုယ်ထဲမှာဝန်းသွားပြီဆိုလို့ရှိရင်သူကအာဟာရဓာတ်ဖြစ်သွားပြီအဲ့ဒီအာဟာရဓာတ်ကငါတို့ရုပ်ကိုအသစ်လေးတွေဆက်ရှေ့ဆက်ပြီးပြည့်အောင်တော့ထောက်နေမှာအဲ့ဒီထောက်နေတဲ့အတွက်ငါတို့ဆက်ရှိတဲ့ရုပ်လေးရရှေ့ဆက်ပြီးတော့ရှင်းနေတယ်လို့အဲ့ဒီလိုလေးလည်းဟိုသိပ္ပံလေးပါတခါလဲမြင်အောင်ကြည့်လိုက်လေနော်အဲ့ဒီတော့မြတ်စွာဘုရားပြောတာကလှူတဲ့ပစ္စည်းကိုကတဲ့ရှေ့ကိုဆက်ပြီးတော့အသက်ကိုရှည်စေတတ်တဲ့ပစ္စည်းဖြစ်နေတာတဲ့အဲ့ဒီပစ္စည်းကိုလှူတာဖြစ်တဲ့အတွေ့တဲ့
အဲ့ဒီကံကပြန်ပြီးတော့အကျိုးပေးတဲ့အခါမှာမိမိမှာလည်းပဲအသက်ရှိခြင်းဆိုတဲ့အကျိုးကိုရတယ်။ဒါကြောင့်မို့လို့အသက်ရှိစွာလို့ပြောတာ။နောက်အနာမေယေအနာမေယေဆိုတာကယောဂကင်းတာကိုပြောတာ။အနာဆိုတာယောဂကိုခေါ်တာ။အနာယောဂကင်းတာ။အဲ့ဒါကလည်းပဲခုနကပဲအတူတူပဲ။ဘလို့တူတာတော့ဆိုတော့ခန္ဓာကိုယ်မှာလုံအပ်နေတဲ့အထောက်အပံ့ပစ္စည်း၊ဓာတ်ပစ္စည်းအပြည့်အစုံရမှယောဂကကင်းတာ။သူလိုအပ်တဲ့ဓာတ်ပစ္စည်းကိုအပြည့်အစုံကိုကဖြည့်မပေးနိုင်ဘူးဆိုရင်ဓာတ်တစ်မျိုးမျိုးချို့သွားတယ်ဓာတ်တစ်မျိုးမျိုးချို့လို့ရှိရင်အဲ့ဒီဓာတ်ချို့တဲ့အတွက်ခန္ဓာကိုယ်မှာယောဂါရအခုလိုအစာအာဟာရဒါကိုနဲ့ဆိုရင်ကလိုက်တာဒါအများကြီးပဲဟင်းကွက်တွေဟင်းကွက်တွေရောအများကြီးပဲဟုတ်လားအချိုးပွဲတွေရောအများကြီးပဲဒီအများကြီးကိုစုံအောင်စားလိုက်လို့ရှိရင်အာဟာရတဘလို့မှမချို့နိုင်တော့အစုံပါသွားပြီဟုတ်တယ်မို့လားအာဟာရတအစုံဝင်သွားလို့ရှိရင်ခန္ဓာကိုယ်ထဲမှာအာဟာရတချို့တက်ပြီးတော့ဖြစ်နိုင်တဲ့ယောဂါမဖြစ်တော့အဲ့ဒီယောဂါကိုဒီအစားတဲ့တောက်တဲ့အစာအာဟာရမှာပါတဲ့ဓာတ်ပစ္စည်းကနေပြီးတော့ကာကွယ်ပြီးတော့ပေးလိုက်တာအဲ့ဒါကြောင့်မို့လို့ဒီစားတဲ့ရတောက်เสียတူတာဟာယောဂါကင်းစေတတ်တဲ့ပစ္စည်းအနာယောဂါမဖြစ်အောင်တားပေးတဲ့ပစ္စည်းအာဟာရတာမချို့တဲ့အောင်ဖြည့်ပေးတဲ့ပစ္စည်းဖြစ်တယ်တဲ့အဲ့ဒီပစ္စည်းကိုလှူတာဖြစ်တဲ့အတွေ့အဲ့ဒီပစ္စည်းကိုလှူရတဲ့ပုံကောင်မှလည်းပဲအဲ့ဒီလှူတဲ့ကံကပြန်ပြီးတော့အကျိုးပေးလို့ရှိရင်အနာယောဂါကင်းခြင်းဆိုတဲ့အကျိုးကိုရတယ်တဲ့။ဟောအသက်ရှိစွာအနာမေယေနော်။ကဲရံဘေးကင်းကြောင်းတဲ့နော်။ဟွန်းအဲရံဘေးကင်းကြောင်းကြတာနဲ့နဲ့နဲ့အာဟာရလှူတာနဲ့ဟွန်းအခုခေတ်လူတွေဟောလာရင်ဘုန်းကြီးတော်တရားသဘောပေါက်မယ်ထင်တာပဲနော်။အခုဆိုလို့ရှိရင်ရွာတဲ့ရတဲ့နဲ့နဲ့စားတဲ့ရတော့ဆရာရှာပါပြီဆင်းရဲသူများတဲ့ဆိုရင်စတုတ္တိသာကြွေးရတာလေးကြည့်ပါလားနေလို့ပေးရတာစာနေဝေရတာဟဲ့မဟုတ်လားနော်။အဲ့လိုဝေးရတာအဲ့ဒီလိုစားသရတောက်စရာဝေးပေးလို့စားသရတောက်စရာရှိရင်ဘေးရန်ကင်းတာဗျအဲ့ဒါဆင်းရဲဒုက္ခရောက်နေတဲ့ချိန်မှာဆိုရင်ပိုးသိသာပါတယ်နော်ပိုးသိသာတယ်ငါတို့ဒီမှာဆိုလို့ရှိရင်အရင်တော့ကဆိုလို့ရှိရင်ငါတို့နင်တို့ကမနင်တို့ကမကြုံလိုက်လို့ပါငါတို့ကကြုံလိုက်ပူလိုက်သေးတယ်နော်ငါတို့ကိုရင်ဘဝလုံးလုံးကမြန်မာနိုင်ငံမှာဆန်ရှားသာဆိုတာဖြစ်ဘူးတယ်စံကိုဝယ်လို့မရတာနေလို့ခုခေတ်ကပတ်သက်မရှိရင်ဝယ်လို့ရသေးတယ်ဆရာခုခေတ်ကအဲ့လောက်တောင်မရှိသေးဘူးငါတို့ကပတ်သက်ရှိရင်ဝယ်လို့မရစံပြတ်သွားတာအခုနေဝင်လက်ထက်တုန်းကဖြစ်ဖူးသေးတယ်အဲ့ဒီတုန်းကတချို့ဖုန်းကြီးတွေဆိုကျောင်းကရှိတဲ့စံတွေကိုရရွာတကာတကာမှတွေ notes book တစ်လုံးတည်းနှလုံးတည်းအဲ့လိုဝေးကြရတာမဝေးလို့ကို့မှာရှိတယ်ဟိုတို့မှာမရှိဘူးဆိုရင်ဒါတခုခုလောက်တော့မှာလေဟုတ်တယ်မလားဟိုဘေးရန်ကင်းကြောင်ကိုပြောနေတာနော်အသားတရားတော့ဆရာကျွေးတာမွေးတာသတိရတော့ဆရာပေးတာကန်းတာဘေးရန်ကင်းအောင်လုပ်တာလေဟုတ်တယ်တဲ့နော်ဘေးရန်ရံဘေးကင်းကြောင်လေရံဘေးကင်းကြောင်လေဖြစ်တယ်တဲ့ဗျနော်အဲ့ဒါကြောင့်မို့လို့သတိရတော့ဆရာကိုမိမိရဲ့အနေနဲ့ပဝန်းကျင်မှာဆင်းရဲနေတဲ့ပုံကိုယ်တွေရှိလို့ရှိရင်ကျွေးပေးရတယ်ပေးပေးရတယ်ကျွေးတယ်ရင်လည်းကျွေးမပြွနိုင်ရင်လည်းပဲအဲ့ဒီသတိရတော့ဆရာကိုကဝေးမြပြီးတော့ပေးရတယ်အဲ့ဒီလိုပေးလို့ရှိရင်မိမိမှာရံဘေးကင်းတယ်တဲ့နော်အဲ့ဒါမအဲ့ဒါအမတန်မှန်ပါတယ်ရံဘေးကင်းတယ်နော်။ဟောဒါပုံပြင်လေးတွေလည်းရှိပါတယ်အဲ့ဒီလိုဟာပြောလေးတွေနော်။ရံဘေးကင်းတယ်။အဲ့ဒါကြောင့်မို့လို့စားစရာတောက်စရာကျွေးမွေးလှူဒန်းတာဟာတဲ့ဘေးရန်ကိုလည်းပဲကာကွယ်ပေးရာရောက်တယ်လို့ပြောတာ။အဲ့ဒါကြောင့်မို့လို့အသက်ရှိစွာအနာမရေးရံဘေးကင်းကြောင်းဒါသုံးခုနော်။နောက်တစ်ခုကဘာလို့ကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါကောင်းမှုနဲ့မင်္ဂလာကအတူတူပါပဲကုသိုလ်ကောင်းမှုကိုမင်္ဂလာလို့ခေါ်တာကိုအလူအတန်းပြုလုပ်တယ်ဆိုလို့ရှိရင်မိမိမှာလည်းပဲပြုလုပ်တဲ့ကုသိုလ်ရတယ်ကုသိုလ်ပြုတဲ့အတွက်မင်္ဂလာလည်းရှိတာပဲเนาะမင်္ဂလာရှိတယ်မရှိဘူးဆိုတာကိုကြည့်လိုက်လို့ရှိရင်ကိုရိုးရိုးလေးကိုကိုနားလည်တာလေးနဲ့ကြည့်လိုက်ဟိုလိုတရားကြီးတွေနဲ့မကြည့်နဲ့เนาะကောင်းကောင်းနေတယ်ဆိုရင်အဲ့ဒီအိမ်ကမင်္ဂလာရှိတာနေတာထိုင်တာမကောင်းသဖြင့်နေတယ်ဆိုရင်မင်္ဂလာမရှိဘူးပဲအဲ့တော့အိမ်တဲ့အိမ်မင်္ဂလာရှိတယ်မရှိဘူးသို့မဟုတ်လူတဦးမှာမင်္ဂလာရှိတယ်မရှိဘူးဆိုတာဒီအိမ်ကလူတွေဘလို့နေကြထိုင်ကြတာလဲဒါကိုကြည့်လိုက်လူကိုဆိုရင်လည်းဒီလူဘလို့နေတာထိုင်တာပြောတာဆိုတာလဲကြည့်လိုက်သူ့ရဲ့နေပုံထိုင်ပုံပြောပုံဆိုပုံကြည့်ပြီးတော့မင်္ဂလာရှိတယ်မရှိဘူးဆိုတာလူတွေကပဲသတ်မှတ်တာပါပဲလူတွေကနေကြည့်ပြီးတော့သတ်မှတ်တာအဲ့တော့ကောင်းကောင်းနေတယ်ဆိုလို့ရှိရင်ကောင်းကောင်းနေကြတဲ့မိသားစုနေတဲ့အိမ်ကမင်္ဂလာရှိတဲ့အိမ်ဖြစ်တာကောင်းကောင်းနေတဲ့သူသည်မင်္ဂလာရှိတဲ့သူဖြစ်
ကောင်းကောင်းနေတယ်ဆိုတာကုသိုလ်ဖြစ်တာကိုပြောတာเนาะกายကံကုသိုလ်တွေဖြစ်နေတယ်ဝစီကံကုသိုလ်တွေဖြစ်နေတယ်မနောကံကုသိုလ်တွေဖြစ်နေတယ်ဆိုလို့ရှိရင်ဒါကောင်းကောင်းနေတာပဲกายကံမိမိသူတစ်ပါးဒုက္ခရဒုက္ခရောက်မဲ့အလုံးမျိုးမလုပ်ဘူးဝစီကံသူတစ်ပါးဆင်းရဲမဲ့စကားမျိုးမပြောဘူးအကျိုးမရှိတဲ့စကားတွေမပြောဘူးဆိုရင်အဲ့ဒီกายကံနဲ့ဝစီကံနှစ်ပါးကိုထိမ့်လိုက်ရင်ကိုအဲ့ဒီလူကမင်္ဂလာရှိသွားပြီဒီအိမ်မှာလူ9ယောက်ရှိတဲ့သလုံးလူ9ယောက်သလုံးအဲ့ဒီလူกายကံဝစီကံထိမ့်ပြီးနေမယ်ဆိုရင်ဒီတအိမ်လုံးဟာမင်္ဂလာရှိတဲ့အိမ်ဖြစ်သွားတယ်အဲ့ဒါကောင်းမှုမင်္ဂလာဖြစ်အဲ့တော့အခုလို့ကုသိုလ်ကောင်းမှုတွေပြုနေတာကိုကဒါကောင်းမှုမင်္ဂလာဖြစ်အောင်လုပ်တာပဲဟုတ်လားကောင်းမှုလည်းဖြစ်တယ်မင်္ဂလာလည်းရှိတယ်ကောင်းမှုရောမင်္ဂလာရောနှစ်ခုသလုံးရှိအောင်လုပ်တာအဲ့ဒီလိုရှိအောင်လုပ်တာကိုဝင်နေရင်ဒါကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါလို့ပြတာအဲ့ဒါလေးကိုသိပြီးတော့မှဩမွေးနေ့မှာကောင်းမှုကုသိုလ်လုပ်တယ်ဆိုတာဟာကိုအသက်လည်းပဲရှိဖို့เนาะအသက်ရှိစွာအနာမယေးယောဂကင်းဖို့ကျန်းမာဖို့เนาะရံပေးလည်းပဲကင်းဖို့ကုသိုလ်လည်းဖြစ်ဖို့ဒီရည်ရွယ်ချက်နဲ့ဒီလိုဆုံးဆက်ကလူတိုင်းနဲ့ကုသိုလ်ကိုပြုတာလို့အဲ့ဒါလေးကိုသိလိုက်သိပြီးတော့ဘာလို့ရမှာတော့တော့ကပါလာလေဦးမယ်အသက်ကလည်းပဲရှိပါပြီတဲ့အဲယောဂကလည်းကင်းပါပြီတဲ့ဘေးရန်ကလည်းပဲကင်းပါပြီကင်းရင်ဘာဆက်လုပ်မှာတော့ဆိုတော့အဲ့ဒီနောက်ကအချုပ်ဖြစ်တဲ့လေးခုမြောက်ကောင်းမှုမင်္ဂလာဖြစ်ပါစေခြင်းဆိုတဲ့တရားလေးကတော့နောက်ကထားတာအဓိပ္ပာယ်ရှိနောက်ကထားတာကခြေသုံးခုနဲ့ပြည့်စုံလို့ရှိရင်နောက်တစ်ခုကိုလုပ်ပါလို့သူကပြောတာအသက်လည်းရှိပြီးယောဂလည်းကင်းပြီးဘေးရန်လည်းကင်းပြီးဆိုရင်ကုသိုလ်လုပ်ပါလို့ပြောတာကုသိုလ်လုပ်ပါဆိုတာကောင်းကောင်းနေပါလို့ပြောတာအဲ့ဒါလေးကိုလည်းပဲနည်းနည်းလွှဲသွားမှာဆိုလို့ပြောအောင်မှဖြစ်မှာနော်ကုသိုလ်လုပ်ပါဆိုတော့ကုလိုဘုန်းကြီးတွေပြင်ပြီးလူကိုင်းတာမဟုတ်ဘူးเนาะခုနကငါပြောသလိုကာယကံကောင်းတာလုပ်ပါဝစီကံကောင်းတဲ့စကားပြောပါမနောကံကောင်းတဲ့အကျံစီတွေကိုကြံစီပြီးတော့နေပါတဲ့အဲ့ဒီလိုနေနိုင်အောင်လို့ခြေသုံးပါးကထောက်ပေးတာနင်းအသက်ကတော့ရှေးပြီးတော့အဲ့ဒီနောက်ကကုသိုလ်မလုပ်ဖ ೇನೆ ရှေးနေလို့ရှိရင်အသက်ရှည်တာကြီးကအလကားပဲဟုတ်တော့လားเนาะအဲယောဂာကြီးကတော့ကဲမာပြီးတဲ့ကုသိုလ်မဖြစ်ဘူးဆိုရင်ယောဂကင်းရတာအကျိုးမရှိဘူးဟုတ်တယ်မဟုတ်လားဘေးရန်ကင်းတော့ကင်းတယ်ဘေးရန်ကင်းမိမယ်လို့ကုသိုလ်မဖြစ်ဘူးဆိုရင်ဘေးရန်ကင်းတာလည်းပဲအလကားပဲအဲ့ဒီရှေးသုံးပါးကပြည့်စုံလို့ရှိရင်နောက်စတုတ္ထနောက်ကောင်းမှုမင်္ဂလာဖြစ်ပါစေခြင်းဆိုတာကရှေးသုံးပါးပြည့်စုံရင်လုပ်ရမယ်လုပ်ငန်းကိုသူကပြရတယ်ကုသိုလ်လေးနဲ့ရှေ့ဆက်ပြီးတော့အသက်ရှင်သွားပါတဲ့နော်ကုသိုလ်လေးနဲ့ရှေ့ဆက်ပြီးတော့အသက်ရှင်သွားလို့ရှိရင်ဘာဖြစ်မှာတော့ဆိုတော့လူဘဝရတာရာကျုံတ်တယ်တော်လူဘဝရတာရာကျုံတ်တယ်ကုသိုလ်လေးနဲ့အသက်ရှင်ပြီးတော့အသက်တဆုံနေသွားတယ်ဆိုရင်လူဘဝရာကျုံတ်တယ်နတ်တယ်ဆိုတာကကိုတယောက်တည်းမဟုတ်ဘူးကိုနဲ့ဆက်ဆက်ရာပုံကိုယ်တွေအကုန်လုံးအကျိုးကျေးဇူးရှိတာနင်းကောင်းကောင်းနေလို့ရှိရင်နေပြည်သားစုတွေအကုန်လုံးကောင်းကောင်းကောင်းတဲ့သူတွေနေရတာဘယ်လောက်ချမ်းသာလဲစဉ်းစားကြည့်ပါလားဟုတ်တယ်မလားကိုအိမ်မှာမိသားစုတွေမှာမကောင်းတဲ့သူတယောက်ပါလဲဆိုရင်ကြံတဲ့သူတွေအကုန်ဆင်းဆင်းရတာလေနော်အဲ့တော့ကိုကောင်းကောင်းနေလေလို့ရှိရင်ငါကောင်းကောင်းနေလေလို့ရှိရင်ငါတယောက်တည်းချမ်းသာတာမဟုတ်ဘူးဟာလို့ငါမိဘတွေရောဆွေမျိုးတွေရောအကုန်လုံးငါနဲ့အတူနေတဲ့သူတွေအကုန်လုံးချမ်းသာတယ်အကုန်လုံးချမ်းသာအောင်ကိုကနေပြလိုက်တာအဲ့ဒါနေပြလိုက်တာအဲ့ဒါကိုကောင်းကောင်းနေတယ်လို့ခေါ်တယ်နော်ကောင်းကောင်းနေတယ်လို့ခေါ်တယ်ကုသိုလ်လုပ်တယ်ကုသိုလ်နဲ့နေတယ်လို့လည်းခေါ်တယ်ကုသိုလ်နဲ့ဘဝကိုရှင်သန်တယ်လို့ခေါ်တယ်အဲ့လိုကုသိုလ်နဲ့နေတယ်ကုသိုလ်ကိုဘဝကိုရှင်သန်ပြီးတော့သွားလို့ရှိရင်မိမိလည်းအကျိုးရှိတယ်သူတစ်ပါးလည်းအကျိုးရှိတယ်အမိမိရောသူတစ်ပါးရောအကျိုးရှိပြီးတော့ဘဝရှင်သန်ရတယ်ဆိုရင်ကိုဒါဘဝရာကျိုးနှက်တယ်လို့ခေါ်တယ်။ကိုအသက်ရှင်ရတာတတဝါတွေဆင်းရဲဒုက္ခရောက်ပြီးမှအသက်ရှင်ရတယ်ဆိုရင်အသက်ရှင်ရတာလည်းမကောင်းပါဘူး။မကောင်းဘူး။အဲဒါကြောင့်မို့လို့ဝိသေမှာကောင်းမှုကုသိုလ်လုပ်တာဟာအဲ့ဒီခုနကတည်းကရနေကြတဲ့အစကားလေးပါပဲ။အသက်ရှင်စွာအနာမေးရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါမွေးနေ့မှာတန်ခါတော်ရှင်မြတ်တို့အားစကားဆုံးဆက်ကလှူဒန်းတယ်ဆုံးဆက်ကလှူဒန်းလို့အဲ့ဒီရည်ရွယ်ချက်အတိုင်းငါအကျိုးတရားတွေရပြီဆိုရင်အဲ့ဒီရည်ရွယ်ချက်ထက်မှပါတဲ့အတိုင်းပဲငါရှေ့ဆက်ပြီးတော့ကာယကံကောင်းကောင်းနဲ့ဝစီကံကောင်းကောင်းနဲ့မနောကံကောင်းကောင်းနဲ့အသက်ရှင်ပြီးတော့နေသွားမယ်နေသွားရင်ငါလည်းအကျိုးရှိတယ်ငါနဲ့ဆက်ဆံနေတဲ့ဆွေမျိုးသားချင်းတွေလည်းအကျိုးရှိတယ်မိမိကိုယ်ွယ်တဲ့ဆရာတော်တွေလည်းအကျိုးရှိတယ်သာသနာလည်းပဲအကျိုးရှိတယ်ဟုတ်တယ်မလားနင်းတို့ကောင်းကောင်းနေလို့ဟုတ်လား
จันจามามาเนี่ยซีบัวดิဖြစ်နေတယ်ဆိုရင်လည်းလူနေတာနိုင်တာပဲလေလူနေတာနိုင်တော့ကဲဆရာတော်တန်ဃာတော်ရေရောသာသနာရောအကျိုးမရှိဘူးလားလို့ဟုတ်တယ်မလားအကျိုးရှိတယ်လေအကျိုးဖြစ်တယ်လေအဲ့ဒါကြောင့်မလို့ကိုယ့်ရဲ့အသက်ရှိတာကိုတယောက်တည်းအကျိုးမဟုတ်ဘူးဆွေမျိုးသားချင်းတွေအကုန်လုံးရဲ့အကျိုးသာသနာရဲ့အကျိုးဆရာတော်တန်ဃာတော်ရေရဲ့အကျိုးကိုလည်းပဲပေးဆောင်ရရောက်တယ်လို့နှလုံးသွင်းပြီးတော့ဒီကနေ့ပြုတဲ့ကောင်းမှုကုသိုလ်ကိုရည်စက်ချလှူဒါန်းရမယ်ကဲရည်စက်ခွက်ကိုင်း